biliyorum. Medyatı kan ibare kanı. Artık ya bile bu sözü. Biliyorum da tüm etakında kanı ustaz diyeyim diyor. Tembi de yere sürek kanı. Üçü var diyor ya. Tüm etakında kanı ato yiyin. Yüre. Ta canlı. Biliyorum da tüm etakında kanı söyleyeyim. Ama çok yer var. Sıra diyor. Bilo biyore de gari de de çaya var. Ya. Ta canlı. Tüm etakında kanı විපදනා කමඨාන් සරල දියෝ කමඨාන් නම් යොෂි දෙනියන් මා විපදනා කමඨාන් ආ චින් දොරෝ ජාඕ ඕරණෙක් සමථ කමඨාන් ආ චින් දොරෝ ජාජාලි යොම් නි පිටෝ යකුම සමථ කමඨාන් පොලා පි ආදමවා පිටලා දෙනේ සරි සමථ කමඨාන් ආ ඡෝයි ජුදේ ජුදේ ලු සුදේ පිටෝ දීලෝ දෙවිලෝ අභ්‍යෝ සු කාණී යාබා කියා ගාජාමු සමථ කමඨාන් ආ ජීදතේ කමඨාන් ඔමහො සාරෝත්‍යාම චින් දීලෝ ကံကံတော့ဓမ္မတန်ဓမ္မတန်ကိုသတိသိကြအထောက်အကူယူရဆိုတာတော့မရှိပါဘူးယူရတော့လည်းသူ့နဘောအခမ်းညောင်းနေတူပါဘူးဒီရင်ကမှာယူနေတဲ့ပုဂ္ဂိုလ်တယောက်အကြောင်းနည်းနည်းတော့ပြောရပါနော်သူကရောက်လာတဲ့ကမင်းသားစကန်ကြီးနဲ့သွားလိုက်ကြွားလိုက်တောက်နေဒီပုဂ္ဂိုလ်ထူးပါတယ်ဘမတော်ဟုတ်ပုံမရဘူးဒီလောက်ပဲတပည့်တော်ကတရားထားနေတယ်ဘောရင်မှာခဏခဏနာနေတယ်နာနေတဲ့ညင်းနေတဲ့လက်အုပ်သူကြီး
ခိန်ခါကျတော့ဘာဖြစ်လာလဲတပီတော့ကြောင်ရပဲရောက်လာတယ်နာမည်တရားလျှောက်တယ်လျှောက်တော့သူ့တရားကျေလျှောက်ကြည့်လျှောက်တော့လို့ခွင့်ပေးလိုက်တော့သူကမလျှောက်ဘူးတပီတော့ကလေးမဲ့လေးဖို့နဲ့နိဗ္ဗာန်ကိုအာလုံးသိထားပြီတဲ့အဲ့ဒါတပီတော့ဒီမှာသူကတရားအမှုထုတ်မှနိဗ္ဗာန်ကိုဒါတော့ဘာလို့ဖြစ်လာလဲနော်ဒီတော့သမထကမ္မထတရားအထုတ်လို့ယူတယ်ဆိုလို့ရှိရင်အဲ့ဒီလိုသမထကမ္မထအာမထုတ်ခင်းတဲ့ကယူတာကြီးဆက်တော့မနဲ့လို့ဒါသူ့ကြောင်းတဲ့သူယူတာပါဒါနဲ့တပည့်တော်ကသူ့ကိုယ်တော်ထမင်းကြီးပါလို့သိကြတော့လိမ့်မဲ့လိမ့်ဖို့နဲ့နိဗ္ဗာန်ကိုမင်းသိတယ်ဆိုတာကစာမေးသဘောအကျသိခါလားသို့မဟုတ်မင်းလက်တွေ့ကိုယ်တွေ့ဉာဏ်မြင်အနေနဲ့တမန်တိတိဉာဏ်မြင်များဖြင့်ကိုယ်တိုင်မျက်မှောက်ထွက်ပေါက်ပြီးသိတာလားလို့မေးကြည့်တော့သူကိုယ်တိုင်တမန်တိတိဉာဏ်နဲ့သိချင်ထွက်ပေါက်ပြီးသိတာပါဒါနဲ့ပြီးတော့တခုတော့ပြောလိုက်ပါလေတို့ဖြေရဝါဒသာသနာတော်ပါတော့လူပုဂ္ဂိုလ်သူကဉာဏ်နဲ့အဖြစ်တော့ရောက်ရှိသွားပြီဆိုရင်ရဟန္တာဖြစ်သောရောက်ရှိတဲ့ထိုနေ့မှာသာသနာပေါ်တော့ဝင်ရောက်ပြီးရှင်ဟန်ပြုခြင်းပြုမသိမဲလူ့ဘဝနဲ့ဆက်လက်ပြီးနေခဲ့မယ်ဆိုရင်ထိုနေ့မှာပဲပြိဋိနိဗ္ဗာန်ဆန်းရတယ်။ခုမင်းကလည်းပြိဋိနိဗ္ဗာန်ကမဆန်းသေးဘူး။အဲဒီလိုပဲသူကတော့ပြောလိုက်ပြီးပြောလိုက်တော့သူကဒါပဲလားဟုတ်တယ်ဒါပဲလို့သူကပြောတော့အဲ့ဒါနဲ့သူကတိတ်ပြီးထားပြန်သွား။ထားပြန်တော့ပြီးနောက်နေ့ကျတော့အဲ့တော့ပြင်းပြင်းတော့ပေါက်တဲ့သူကြီးဖြစ်လာတာပဲ။ဒီလိုဒီမှာတရားအထုလို့သူကယူရတော့မဟုတ်ဘူးသူနောက်ကျောင်း background ကြောင့်ပါပဲနော်မွေးရှင်ပါရင်ဒီဝဲသုံးသပ်ခဲ့တဲ့အရှင်အဝါကြောင့်ခုနောက်တွေကနည်းနည်းတော့ရှုံ့သွားနေလမ်းမှာတော့တတ်ပါဘူးနော်အဲဒီလိုအကြောင်းကြီးကြောင့်သူ့ဘာသူဖောက်ခံတဲ့သဘောသာဖြစ်ပါတယ်သမထကမ္မထံပေါ်များလို့တော့မဟုတ်ပါဘူးသို့သောအကြေးရသမထကမ္မထံကိုပေါ်များလို့ယူသွန်ပါတယ်ဆိုလို့ရှိရင်ဘုရားရှင်လည်းသမထကမ္မထံအထုခဲ့လို့ရပါပဲရှင်သာရိပုတ္တရာရှင်မောဂလအစက်ကြီးရဲ့ဘုရားရှင်လက်ထက်တော်ကကြည်ကြတော်မူခဲ့တဲ့ပြိဏမီရာဉာဏ်တော်မြတ်လေးပါးကိုရရှိတော်မူကြတဲ့ထောင်သောသိန်းသမကညာပြလှတဲ့ယဟန္တာမထေရကြီးလည်းသမထကမ္မထံကိုပေါ်မြတ်အထုတ်ခဲ့တော်မူကြပါလား။သူကပြိဏမီရာဉာဏ်တော်မြတ်လေးပါးကိုရရှိတော်မူတဲ့တော်ကောင်းကြီးကအဘိညာဉ်၆ပါးကိုရရှိတော်မူတဲ့တော်ကောင်းကြီးဖြစ်ကြပါလား။အဘိညာဉ်၆ပါးထဲမှာခေါင်းကလောဘိအဘိညာဉ်၅ပါးဖြစ်တဲ့မြေချုံမုတ်ပြတဲ့အဘိညာဉ်အစရှိတဲ့ဒီအဘိညာဉ်တွေဟာဒီသံဓမ္မပတ်တွေကိုအခြေခံပြီးတိုင်းစေမသမပတ်၈ပါးဒီနည်းပြောရင်တော့ပထဝီတိုင်းမှဒီဩဒဏ္ဍကတိုင်းတို့တိုင်းအောင်သောကတိုင်း၈ပါးတို့၌ဒီဆက်ရင်းမျိုးသောအကျင့်အတုဖြင့်ရိပ်ချီနိုင်ပါမှဒီအဘိညာဉ်များတွေကိုရရှိတာဖြစ်ကြပါလေ။ဒါကြောင့်ထိုပုဂ္ဂိုလ်တွေကယူတာမဟုတ်ကြပါဘူး။အကိသမထအထုတ်လို့ယူရဆိုရင်ဘုမို့ကိုအလုံးဟောတယ်အယူသင်းနေခဲ့ရမလို့ဖြစ်နေပါတယ်နော်ဒါကြောင့်သံဃာကြီးကနှိုင်းချင်ပြီးပြောတတ်ကြမှာဆိုရင်တော့ပုံကောင်းတဲ့သဘောရှိပါတယ်သို့သော်ဒီဌာနမှာသမထလေးကိုသင်ပေးနေတာကဥဒိစ္စတစ်ခုပဲထားပါတယ်မလွယ်မကြောင်ပါတဲ့ပုဂ္ဂိုလ်ကြီးအတွက်ဒုတိယဥဒိစ္စကလေးတစ်ခုတော့နည်းနည်းလေးထားထားစီလိုတဲ့သဘောဖြောက်ကြပါလေ။ဥဒိစ္စကခုကတော့
ဘုရားဟောတဲ့ယုတ်တရားဘုရားဟောတဲ့အနန္တရားဒီယုတ်တရားနန္တရားတွေကဘုရားရှင်ကသမာဓိဝိကွေဘာဝိတသမာဓိတော့ဝိကွေဖြစ်ကိုယထာဘုရားပဋ္ဌာဏာတိအဟံတို့သမာဓိထောင်ကြသမာဓိရှိနေတဲ့ပုဂ္ဂိုလ်ဒီဟိုတိုင်းမှသာသိမယ်မြင်မယ်စသဖြင့်ဒီလိုဟောထားတော့ဘာဒီသိတယ်မြင်လဲဆိုတဲ့ပတ်သက်လို့ဣဒံဒုက္ခတိယထာဘုရားပဋ္ဌာဏာတိစသဖြင့်စိတ္တဒီဘကိုဟိုတိုင်းမှသာသိမယ်လို့ဒီလိုဖြေရှင်းကရှင်းထားဒီဒီဉာဏ်နဲ့သာခေါ်တဲ့ခန္ဓာငါးပါးယုံနာတရားဖြစ်ကိုဟုတ်သိမှန်သောသိအတွက်ကသမာဓိရှိမှသိနိုင်တဲ့အတွက်ဒီသစ္စာလေးရဲ့တရားများကိုဟုတ်သိမှန်သောသိဒီအတွက်သမာဓိကိုထူထောင်ခြင်းသာဖြစ်ပါတယ်။ဒါကမှန်ကန်တဲ့ဥဒ္ဓိချက်တစ်ခုဖြစ်တယ်။နောက်ဥဒ္ဓိချက်တစ်ခုကတော့သစ္စာလေးပါးကိုထူထောင်သိတော်လဲမိမိတို့ကအရတ္တမအရတ္တဘုဂ်ဒီဘောမှာမဆိုင်နိုင်ဘူးဆိုရင်တော့နောက်ကျန်လန်တန်ကြီးဆိုတော့လက်ခံပြရမယ်ဆိုရင်တော့ဖြမဒီတော့ကိုတော့ရွေးချယ်ရည်ရင်းနေဆိုတဲ့ဒီလိုဥပ္ပိကျက်နဲ့သံပေးခြင်းနဲ့ဒီတစ်ခုဖြစ်ပါတယ်။ဒါကမသွဲမဆောင်လာတဲ့ဥပ္ပိရဲ့ရွေးချယ်ချက်ဖြစ်ပါတယ်။ဘာဖြစ်လို့လဲ။ဒီဘဝမှာသန္တရာကြီးကိုဆုံးအောင်ကြိုးပမ်းတော့လည်းမဆုံးနိုင်ဖြစ်နေလို့ဒုတိယအနက်ဘဝတစ်ခုကိုသင်္ချာရှိနေခဲ့မယ်ဆိုရင်ဒုတိယအနက်ဘဝဒီမှာပြည်ဒီပုံကောင်းတဲ့သဘောအကျဉ်းချင်းပြည့်ကြပါလေဘာကြောင့်လဲ။အကြိမ်နဲ့ထိုယောဂီပုဂ္ဂိုလ်ကဒီသံဃာကြီးကိုအခြေခံပြီးစိတ်ဓာတ်ကြီးအတရားမြတ်ကိုအမာဓိဋ္ဌိဉာဏ်ပညာဖြင့်ကိုယ်မျက်မှောက်ဖြစ်ဖို့သိမြင်တဲ့သောတပန်ဒီမြင့်ဉာဏ်ကိုဉာဏ်သို့ဆက်ရောက်ပြီးအတိအထုထမ်းထည့်ချက်တော်ကောင်းဖြစ်ခဲ့လို့ရှိရင်ဒီသံဃာကြီးကလည်းသူသံတမ်းမှခင်ခန့်နေတဲ့သဘောရှိတဲ့သောရှိပါတယ်ဒီလိုခင်ခန့်နေတဲ့အခါမှာထိုယောဂီပုဂ္ဂိုလ်ကမိမိနှိမ့်ချတဲ့ဉာဏ်တစ်ခုကိုအမြဲတမ်းပွားထားခဲ့မယ်ဆိုရင်သောဇန်သမားကြီးရဲ့သွန်အံ့ကြောင့်သန္တာကြီးမဆုံးသေးဘူးဆိုလို့ရှိရင်ဒီနည်းချမ်းမှတ်တဲ့ပြမပီတို့ရောက်နိုင်တဲ့သဘောရှိတယ်။အကယ်၍သောတာပန်ကဲဆိုသောအရိယာမြတ်ကောင်းတို့ကပြမပီတို့ရောက်ရှိမယ်ဆိုရင်ပြမပီမှတန်လေခုနှစ်ဘက်အတွင်းတစ်ခုသောဘဝမှာအရတ္တမအရတ္တဘုဆက်ရောက်ပြီးပြိဋိဘံဆက်ရောက်မှာဖြစ်တဲ့လူမည်နဲ့မိကဲဆိုသောကာမဘုံဒီကိုတစ်ဖန်ပြန်ပြီးဆွေရောကြလာယုံဓမ္မတံမရှိတော့ဘူး။ဒါလို့ဆိုရင်တော့နိဗ္ဗာန်ကိုမရနိုင်သေးဘူးဆိုလို့ချင်းတတိယရွေးချယ်တဲ့လုံငန်းခွေကြီးအသိအကျင့်တော့ကောင်းတယ်လို့မပြောနိုင်ဘူးလားပြောနိုင်ပါလေအဲဒီယူတယ်လို့ပြောတဲ့လူတွေဟာအဲဒီနေရာမျိုးကိုရောက်တော့မယ်ဆိုရင်တို့ပြောနိုင်တယ်လို့တော့မထင်ပါဘူးအဘိဓမ္မာရောပထမဇာတိတိယဇာတိတိယဇာတိသတ္တဇာဥပဒါအာဥပဒါအာဥပဇာတွေကိုဝင်စားပါတယ်။ဒါဒီမဲ့သူရေရှုမှုပြန်မသွားနိုင်ပါဘူးဗျာ။ဒီလိုတမိုင်းမှာကိုယ်ရေတပတ်ဇံဝင်စားတဲ့ပြီးတော့ကောင်းကင်ခရီးကသွားတဲ့ခါမှာဆရာဘုန်းကြီးဆရာဘုန်းကြီးကဆုံးမတယ်။အဲ့ကိုရင်တော့ဇံဝင်စားဓမ္မနဲ့ညားလိမ့်မယ်လို့ဆိုခဲ့ပြီးတော့ဒီလိုသုံးနှန်းဆင်မှာရှိခဲ့လို့ပါ။အဲ့ဒီကိုရင်ဇံဝင်ဝင်စားတဲ့ဇံနဲ့အဘိဓမ္မာရောယခုဝင်စားတဲ့ဇံစလုံးရင်းပြူနေတယ်လို့အတိတ်ပဲကွဲပြားပြီလို့ပါတယ်ဗျာဆရာတော်ဘုရားမှာထင်ရှားပြီးဆောက်ထားပါတယ်ဗျာအဲဒီကိုရင်လေးကတော့သူကဆရာသမားကောင်းခံမှာစနစ်တကျသင်ယူထားတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်မိတို့ဒီမဲ့သင်္ကရာမှာပေါ်ပြထားတဲ့အင်းလည်းအတိမ်ပြောမယ်ဆိုလို့ရှိရင်တော့ပထဝီကတိုင်းမှာဒီဝဋ်ထတာကတိုင်းတို့တန်ရန်သောကတိုင်းရှင်းပါကတိုင်းဓမ္မဓမ္မပါဓမ္မပါရှင်းပါအဲ့ဒီတရားတွေကို14မျိုးသောအခြင်းအရာတို့ဖြင့်ဒုလုံကိုရည်လိုနှောက်နိုင်တဲ့ပုဂ္ဂိုလ်ကြီးဖြစ်ပါတယ်။တစ္ဆေလေးပြုသောအခြင်းအရာတွေကဇံကိုအနုလိုအစဉ်အကျဉ်းဝင်စားတဲ့ပြောင်းမြန်တဲ့ပြောင်းဝင်စားတယ်။ဥပမာပထမဇံကဒီနေဝတိဉာဏ်နဲ့ဉာဏ်ဇံတို့တိုင်အောင်အစဉ်အကျဉ်းဝင်စားတဲ့နေဝတိဉာဏ်နဲ့ဇံကလည်းပြောင်းပြီးပြောင်းမြန်လှမ်းပြီးပထမဇံအဖြစ်ပြောင်းဝင်စားတယ်။ဒီလိုခေါက်တစ်ခေါက်ပြောင်းဝင်စားနိုင်တဲ့ပုဂ္ဂိုလ်ကြီးဖြစ်ပါတယ်။ဒါရဏဇံဘဂတိဘုရမဇံဝင်စားပြီးတော့ဒုတိယဇံဝင်စားပဲတတိယဇံကိုလှမ်းခုံတယ်။တတိယဇံဝင်စားပြီးတော့သုရဇံကိုဝင်စားပဲသံဃာဇံနဲ့အနဇံကိုလှမ်းခုံရှုတယ်။ရှုလို့ရတယ်။အဲဒီလိုခုံနေရင်တော့ဖြစ်ဖို့ဖြစ်နေတယ်နော်။အဲဒီလိုခုံလို့မှမရဘူးဆိုတော့မခုံပါနဲ့တော့။ဟုတ်တယ်။ဒါကြောင့်ဆယ်ရင်းတို့သောအပြင်အပြင်အိတ်ခေနိုင်တယ်သို့တော့ဉာဏ်တော်အပြင်ခိုင်ကန့်တာကတော့အရိယမဉ္ဇဉ်ပုံညာတစ်ခုခုသောတပန်ခြင်းမဉ္ဇဉ်ပုံညာအစရှိတဲ့အရိယမဉ္ဇဉ်ပုံညာတစ်ခုခုတော့ကိုဆက်ရောက်ပြီးတဲ့အခါကျမှအဲဒီဇာတိကိုတစ်သက်နည်းမျိုးသောအချင်းပြန်ကြည့်ခြင်းမယ်ဆိုရင်တော့တချို့နိကတ်တဲ့ပုံကိုတော့အရှိကောင်းရှိပါလိမ့်မယ်။ဉာဏ်တော်အပြည့်ဝိရသုဇ္ဇတရာပြည့်ကြည့်တာကတော့ဘုဗ္ဗေနိဝါဒအနုတ္တိအဘိညာဉ်နဲ့ဒီပတ်သက်ကိုအဘိညာဉ်လောက်ကတော့နည်းနည်းလေး
နည်းတဲ့ပုဂ္ဂိုလ်တွေတွေ့ရပါတယ်သို့သောပြန်နေတဲ့အပင်ရှင်ပိုင်းတွေကတော့တော်လေးခက်ခဲတဲ့သဘောရှိဒီခက်ခဲတဲ့သဘောရှိတဲ့အတွက်ဒီဟောရောက်တဲ့အချိန်ခါမှာဒီဟောတော်ကြီးဆရာတော်ကြီးရဓမ္မနဲ့လည်းဒီတော်နည်းနည်းသူ့ကိုမင်းများကြည့်ခဲ့ဖို့ပါတယ်ဒီဟောမှာအပင်ရှင်ပိုင်းနဲ့ပတ်သက်ပြီးတော့ဒီဟောဘာသာဖြင့်ပြသထားတဲ့ပေသာသို့မဟုတ်ပိုင်းဘာသာဖြင့်ဘုံမနိယာပဲကျင့်ဉာဏ်ရည်တဲ့ပေသာများရှိပါတာလို့သူ့ကိုသူ့ပြည်သူအပြုခိုက်ကြည့်တယ်သူတို့လည်းဆရာလို့မတွေ့ဘူးရှိရခင်ကတော့ဒီလိုခင်မှာဒီအမေကြီးတွေကိုလည်းခုလက်ကျသင်ပေးပြီးတော့လည်းခုလက်ကျသာပေနဲ့မှတ်တမ်းကျင်ထားတာလည်းရှိကောင်းရှိနိုင်မယ်လို့ညွှန်လင်းရပါတယ်သို့တော့ဒီသာမင်းကြီးကိုထင်းထင်းစောင့်ရှောက်ဖို့မရှိတဲ့အတွက်ဒီပြည်ပြွယ်ပြောက်သွားတယ်လို့ပဲပြောဆရာပါတယ်မိန်းကလေးမယ်တက္ကရာမှာပေါ်ပြထားတဲ့အစ်ဒီမိတဲ့အမေရှင်ဘိတ်ကိုပြန်ပြောင်းပြီးဆက်ပြစ်ကြည့်တဲ့အခါမှာကျွန်တော်ဒီကြီးကြီးအကြီးချုပ်ပြီးရည်သားထားတဲ့သဘောရှိနေပါတယ်။ကျေကျေပြည့်ပြည့်အထုတ်ခြင်းတဲ့ပုဂ္ဂိုလ်ကြီးအတွက်အခက်ခဲတော့များစွာတွေ့နိုင်တယ်လို့ဒီလိုသဘောပေါက်ပါတယ်။ဒါလည်းကြောင့်တကယ်လက်တွေ့ကိုယ်ရင်းဖြစ်ခြင်းတဲ့ဆိုရင်တော့ဆင်ပြားလို့ကြိုးစားကြည့်နေတယ်လို့ပြောလို့ရတယ်။ဒီလိုလျှောက်ပြရစီကျန်ဒီလိုမျိုးတရားစကံသွားခြင်းကာလကစကားတရားနဲ့စကားတရားစကားပြောနေတာကိုဒီလိုတရားနာနေတဲ့နေရာတစ်ခုကနေပြီးတော့ကြားရတယ်။အဲ့ဒါကလည်းလို့ဆိုလိုက်ပြီးချင်းဝိပဿနာဖြစ်ကြည့်တဲ့ရောက်နေပြီးဘုရားကြီးကဘာဖြစ်လို့သမထတွေရှောက်ရှောက်ပေါ်နေတာလဲဆိုခဲ့ပြီးတော့ဒီလိုစောစားမောကပြောပါတယ်ညာ။သို့တော့ဒီလိုဒီလိုစကားဝိုင်းမဟုတ်တဲ့တတိယတို့ပြန်ပြီးတော့ခြေပါးကလုံးဝမရှားခဲ့ပါဘူး။အဲ့တော့သမထကမ္မထာအဓိကအားဖြင့်ရသော်ပြခေါ်တဲ့ကမ္မထာလို့နားလည်နေတယ်လို့အားလုံးရဲ့သာနာမှာသမထကမ္မထာအားထုတ်ရင်သာသနာပဲပြတ်တော့မှလို့သာသနာပြင်ပရောက်မှလို့ဒီလိုပြောနေကြပါတယ်အဲ့ဒီအတားအတွက်ဆရာတော်ပြန်မှအဖြေပေးတော့မှာလေလူဒီစားလျှောက်ထားပါတယ်ဗျာခွန်းကလျှောက်ထားပြီးပြီနော်ဒီလိုသစ္စာလေးပါဟုတ်တိုင်းမှန်သာသိရှိအထွတ်သာလည်းသမထကိုပေါ်ပြခြင်းဖြစ်ပါတယ်ဘာကြောင့်ပေါ်ပြရသလဲလို့မေးရင်တော့မဂ္ဂင်ရှိပါဆုံးမိဘာမှအနိဗ္ဗာန်ကိုရည်တည်နေမယ်ဆိုတာကိုသဘောပေါက်လက်ခံနိုင်ခဲ့မယ်ဆိုရင်မဂ္ဂင်ရှိပါရဲ့အစိမ့်ပိုင်းတစ်ခုဖြစ်တဲ့သမ္မာသမာဓိကိုလည်းနိဗ္ဗာန်ရောက်ကြုံကျင့်ခြင်းတစ်ခုအဖြစ်လက်ခံဖို့အလိုအပ်ပါတယ်။ဘာကိုသမ္မာသမာဓိခေါ်ဆိုတယ်ဆိုတာနဲ့ဘာသာလို့လဲနာမည်ရောဖြစ်တဲ့ဒီမဟာသီဗ္ဗန္ဒသုတ္တမှာပဲပြောခြင်းကိုယ်တော်တိုင်ကပထမသံသမာဓိဒုတိယသံသမာဓိတတိယသံသမာဓိတတိယသံသမာဓိဒီကိုသမာသမာဓိလို့ခေါ်ဆုံးချောင်းအကြည့်ရရှင်းရှင်းပြပြပြီးခေါ်ကြထားတော့မှုခဲ့ပါတယ်။ဒီလိုခေါ်ကြချက်ကတော့သံမေဤကအရာပြောမယ်ဆိုလို့ရှိရင်တော့မိလေဒီဘကအင်းကြီးလို့ဆိုလိုပါတယ်။သမာဓိမှာအစဉ္ကြံမိနေတဲ့ကာမဝဆရသမာဓိဥမဆရသမာဓိကဒီမျိုးပရမဇ္ဇဒုတိယဇ္ဇတတိယဇ္ဇသုတ္တဇ္ဇလို့ပါဆိုအပ်တဲ့ဤဘောဇ္ဇသမာဓိကတမျိုးအာဂါတနိဇေရဏဇ္ဇဝိညာဏိဇေရဏဇ္ဇအာဂိဇညာယနာဇ္ဇနေဝဇညာဏဉာဏဇ္ဇလို့ပါဆိုအပ်တဲ့အရုပဇ္ဇသမာဓိကတမျိုးပေါင်းလိုက်တော့သမာဓိ၃မျိုးရှိပါတယ်ထိုသမာဓိ၃မျိုးတည်းကနေပြီးတော့ဘုရားရှင်ကအရေကောင်းမှကြည့်ကြည့်နေတဲ့ပရမဇ္ဇဒုတိယဇ္ဇတတိယဇ္ဇသုတ္တဇ္ဇဆိုတဲ့ဤဘောဇ္ဇသမာဓိကိုကံကြီးတော့မြောက်ပြလိုက်ခြင်းအစဖြစ်တဲ့ဝိပဿနာသမာဓိခေါ်တဲ့ပမဝဆရသမာဓိအဆုံးဖြစ်တဲ့အရမဝဆရဇန်သမာဓိတွေကိုလည်းသိကျုံပြီးယူငင်ရတဲ့နည်းစနစ်အဖြစ်ဉာဏ်ချင်းကဟောကြားတော်တော်မူခြင်းဖြစ်ပါလေ။ဒါကြောင့်ထိုပုဂ္ဂိုလ်ကြီးဟာမဂ္ဂင်ရှင်ဘောကိုနိဗ္ဗာန်ရောက်ကြောင်းသိတဲ့အဖြစ်လက်ခံနိုင်ပါသလားလို့သူတို့ကမေးကြည့်ပါမေးကြည့်တယ်လို့မဂ္ဂင်ရှင်ဘောကြည့်တဲ့တရားတွေကိုနိဗ္ဗာန်ရောက်ကြောင်းသိတဲ့အဖြစ်လက်ခံနိုင်တယ်ဆိုရင်မဂ္ဂင်ရှင်ဘာရဲ့အစိမ့်ပိုင်းတစ်ခုဖြစ်နေတဲ့သမာဓိမာတိကိုလည်းနိဗ္ဗာန်ရောက်ကြောင်းဖြစ်တဲ့အဖြစ်လက်ခံနိုင်ပါသလားလို့ထပ်ပြီးမေးတဲ့ပါတယ်။မေးလိုက်တဲ့အချိန်ခါမှာသူတို့ကလက်ခံနိုင်ခဲ့တယ်ဆိုရင်တော့ဒါကအဖြေကပေါင်းလိုက်ပြီးသားဖြစ်သွားတယ်။သို့တော့သူတို့ဘက်ကအများစုကအကြောင်းပြတာကဝိပဿနာဆိုတာခဏိကသမာဓိနဲ့တွဲရတယ်ဆိုပြတဲ့ဒီလိုအကြောင်းပြတယ်။ဒီလိုဒီအကြောင်းပြခြင်းနဲ့ပတ်သက်ပြီးတော့ပြီးတော့နည်းနည်းအတူကောက်ရှင်းရမယ်ဆိုရင်ယောဘိကဝေဣမဝတိယအဟံဒုက္ခအရိယသစ္စာယထာဘုဒ္ဓနာဟိသမိသဒုက္ခသမုဒယအရိယသစ္စာယထာဘုဒ္ဓနာဟိသမိသဒုက္ခနိရောဓအရိယသစ္စာယထာဘုဒ္ဓနာဟိသမိသဒုက္ခနိရောဓကာမိယပြိပဒအရိယသစ္စာယထာဘုဒ္ဓနာဟိသမိသသမ္မာဒုက္ခတဏ္ဍဂရိတာမိတိဣဒ္ဓထာနာဝိသတိသတ
ဒုက္ခနိစ္စဘာယုတ်ကုဏကရဒုက္ခသရေကျွလူဒုက္ခကြီးမှာပြန်ရှင်ဟောကြားထားတော်မူတဲ့အတွက်ဒုက္ခနိစ္စဒုက္ခနိစ္စဏိရောဓသစ္စာမေကသစ္စာခေါ်တဲ့သစ္စာတရားတရားမြတ်ကိုသမ္မာတိတိညမေညာပြေကိုယ်မြေဖို့ဖင်ဖို့ဒီဟုတ်တဲ့မှန်စွာမတိကြဘူးဆိုရင်သာသာဝဇ္ဇဒုက္ခကိုဆုံးရပြည့်တဲ့ဒီဘက်ကိုရောက်အောင်ပြုလို့ပြခြင်းကမလို့မှမစွန့်နိုင်ပါဘူးလို့ဒီလိုပြခြင်းဟောထားတော်မူတဲ
ဆိုရင်တော့လက်သာလေးပါးကိုဟိုတိုင်းမှန်စွာသိအောင်ရောက်ရှိဖို့ကနိဗ္ဗာန်ကိုအလိုရှိတဲ့သို့မဟုတ်အရဟတမအရဟတဘကိုအလိုရှိခဲ့တဲ့လက်သာလေးပါးကိုဟိုတိုင်းမှန်စွာသိအောင်တော့ဒုစရအထောက်အပံ့ဖြစ်တယ်။ဒီလက်သာလေးပါးကိုဒီအလိုမှလက်မခံနိုင်ဘူးဆိုတဲ့ပုဂ္ဂိုလ်အထက်ကတော့ရှင်းဆက်ပြီးစကားပြောဖို့ကတော်လေးခက်ခဲပါပြီဖြစ်ပါတယ်။ဒီလိုဒီလက်သာလေးပါးနဲ့မှဒုက္ခသစ္စာနဲ့သမုဒယသစ္စာကဝဋ်တသစ္စာဤရတ္ထသစ္စာနဲ့ဘက်ကသစ္စာဒီတရားနှစ်ပါးကဝိဝတ္တသစ္စာဒီလိုဝိဝတ္တသစ္စာဝိဝတ္တသစ္စာနှစ်မျိုးရှိတဲ့အ낵ကဒေတုဝိကုဏဝတ္တိကမ္မထာဏမိညင်ပြေသောဟောတိဝိဝတ္တေနတ္တိအပိညေဝေသောဘုဝတ္တသစ္စာဝိဝတ္တသစ္စာနှစ်မျိုးတည်းကဒုက္ခသစ္စာသမုဒယသစ္စာအမိယနေတဲ့ဝတ္တသစ္စာတရားနှစ်ပါးမှာတယ်ဝိဝတ္တဘောင်းနာကမ္မထာဏသိပြခြင်းအမှုကိုပြုလို့ရမယ်နိရောဓသစ္စာမေက္ခသစ္စာလို့ခေါ်ဆိုအပ်တဲ့ဝိဝဒသစ္စာတရားနှစ်ပါးအပေါ်၌ဝိပဿနာဘာဝနာကမ္မထာစီးပြခြင်းဆိုတဲ့လုပ်ငန်းခွင်ကိုမပြုလို့ရဘူးဆိုပြီးတော့ဒီလိုဆုံးဖြတ်ထားပါတယ်။တန်ဘောဟမိတော်ညီသစ္စာဝိပင်းအချက်ခံမှဆုံးဖြတ်ထားတဲ့အဆုံးဖြတ်ဖြစ်ပါတယ်။ဒါကြောင့်ဝိပဿနာဆိုတဲ့သက္ကလုံရဲ့အဓိပ္ပာယ်ကိုအထက်တန်းကြီးအထက်ကရာသံမြေတရား95မှာအနိစ္စာတိဝတိနဝိဝိတေဟိအာဃာရေဟိဓမ္မေပတ္တိတိဝိပါဒနာဒုက္ခသစ္စာသမုဒယသစ္စာလို့ခေါ်ဆိုအပ်တဲ့သင်္ခါရဓမ္မကြီးကိုအနိစ္စာပဲဒုက္ခပဲအနတ္တပဲလို့အမျိုးမျိုးသောအခြင်းအရာတို့ဖြင့်ခြုံပေါ်သုံးကတက်တဲ့ဉာဏ်ကိုယ်တိုင်ဝိပါဒနာလို့ခေါ်ဆိုပါတယ်ဒီတော့ဝိပါဒနာဆိုတဲ့သက္ကလုံရဲ့အဓိပ္ပာယ်ကိုမှနာမည်တဲ့ပုဂ္ဂိုလ်ဒီကိုရှင်းရှင်းပြန်ပြမှုဆိုရင်အပိုင်းဒီမှာတော်လေးခက်ခဲပါတယ်။ဘာကြောင့်လဲ။ဒုက္ခနိစ္စသရဘာလဲ။သံခိတ္တိတ္တမိစုဘာရဏေခန္ဓာဒုက္ခဆိုတဲ့အတဲ့ဥပါဒနာခန္ဓာ၅ပါးဟာဒုက္ခဖြစ်တာဖြစ်တော့ဒီဥပါဒနာခန္ဓာ၅ပါးကိုအရင်ချုပ်လိုက်တော့ယုတ်တရားနဲ့တရားဖြစ်တယ်။ယုတ်တရားတို့မိဒီမှာကလည်းခေါ်တဲ့ယုတ်ကလအမှုန်လေးတွေအရင်နဲ့ဖြစ်တယ်။ဒီယုတ်ကလဖြစ်ပြီးယုတ်တို့ရဲ့အနေဆုံးဖွင့်ကြည့်တာဖြစ်တယ်ပရမအရှိယုတ်တရားမဟုတ်သေးဘူး။ဒီမြောင်တရားတွေကိုတက်ခွဲကြည့်လိုက်တဲ့အခါကျတော့မှယောဂလာဒီကုလကူမှာကြည့်ရတဲ့ဘဒုံယောဘဒီသောဘာယောအစိမ့်နိုင်ရသောဩဇာအစက်ကြည့်တဲ့သဘောတရားလေးတွေကသာယုတ်ပရမတရားဖြစ်တယ်။ဒီယုတ်ပရမတရားဒီကိုဖြစ်ပြီးပြည့်နေတဲ့သဘောကိုအနိစ္စဖြစ်ခြင်းပြည့်ခြင်းဖြစ်အနိစ္စခံရတဲ့သဘောဒီကိုကြည့်ပြီးဒုက္ခမပြည့်စုံမဲ့အခြေခံအခိုင်အမာဖြစ်တာအဖြစ်ဒီလေအတ္တမရှိတဲ့သဘောကိုနည်းနည်းမြင်ကြည့်ပြီးအနတ္တဒီလိုရှုပတ်သုံးတတ်တဲ့ဉာဏ်ကိုသာဝိပဿနာလို့ခေါ်တယ်။အဲဒီဝိပဿနာကိုသူတို့ကခဏိကသမာဓိနဲ့သွားလို့ရတယ်ဒီသံသမာဓိတွေထုံဖို့မလိုဘူးဆိုပြီးသူတို့ပြောတယ်။အဲဒီပြောနေတဲ့ပုဂ္ဂိုလ်ကဘုရားဟောတဲ့ဒီယုတ်ဘုရားဟောနေတဲ့ဒီနံဘုရားဟောနေတဲ့ဒီကြောင့်ကျဆက်နေမှုပြိစ္ဆာသမုပ္ပါခေါ်တဲ့ဘုရားမြတ်စွာဘုရားရှင်ကိုတိထံပြီးလို့ဝိပဿနာရှုနေပါသလားလို့သူကမေးကြည့်ရင်တော့မတိမဲနဲ့သူကရှုနေတဲ့ပုဂ္ဂိုလ်ဒီလိုဆိုရင်တော့သူဝိပဿနာကိုဘုရားဆွေးနွေးတဲ့ဝိပဿနာတော့မဟုတ်ဘူးလို့ပြောလို့ကပြောလို့ညံ့နေပါတယ်ဟုတ်တော့ဒီခဏိကသမာဓိဆိုတာ ਨੇ ပတ်သက်ပြီးတော့ဝိသုဒ္ဓိမေအတ္တကထာအနပါဏတတိဘာဝနာကမ္မစရုပ်က၄ပါးကိုအခြေခံပြီးတော့အထက်ကရကရှင်းလင်းပြပြထားတဲ့အပိုင်းရှိပါတယ်။သမာဓံစိတ်တအတ္တသိက္ခာမိတိသိက္ခတိသမာဓံစိတ်တပတ္တသိက္ခာမိတိသိက္ခတိသတ်သုညေ။ဘယ်ရှိမှဒီလိုဟောကြားထားတော်မူတဲ့အနပါဏစရုပ်ကတစ်ခုရှိပါတယ်။စင်ကိုကောင်းကောင်းထားပြီးတော့အသက်ရှူဖို့ပြင်ချင်းကခေါ်တဲ့စင်ကိုဘယ်လိုကောင်းကောင်းထားပြီးအသက်ရှူရမ်းလဲဆိုတဲ့ပတ်သက်ပြီးအခြေခံကရှင်းချပါတယ်။အနဘာနကပရမသာဒုတိယသံတည်းသံသုဒ္ဓသံခေါ်တဲ့သံတမာတိရှိစိတ်ကြီးကြောင့်အောင်ရှူပတ်သုံးသပ်နိုင်တဲ့ယောဂီပုဂ္ဂိုလ်ကသောသံမာတိရဲ့အကျုပ်ကအာယုံဖြစ်တဲ့ရှင်နေတတ်ပါနေတဲ့အနဘာနမိဘကနမိတ်ကဲ့သို့သောနမိတ်အာယုံပေါ်မှာဘာဝနာရှိကိုမြေဝတ်သက်ကဲ့ပြီးတီအောင်ထားပြီးတော့ပရမသာကိုဝင်စားပြီးတော့အသက်ရှင်နေတယ်ဒုတိယဈာန်ကိုဝင်စားပြီးအသက်ရှင်နေတယ်တတိယဈာန်ကိုဝင်စားပြီးအသက်ရှင်နေတယ်သုဒ္ဓဈာန်ကိုဝင်စားပြီးအသက်ရှင်နေတယ်ဆိုရင်ထိုပုဂ္ဂိုလ်သည်မမတာပိုင်းမှာ
ဘာဝနာစိတ်ကိုအရှုကအာယုံပေါ်၌ကောင်းစွာထားပြီးတော့အသက်ရှင်နေသည်မြည်တယ်ဆိုပြီးဒီလိုဆင်းဆက်တော်တော်ဝိပဿနာပိုင်းရောက်လာတဲ့အချိန်ခါကျတော့ဘာမဇ္ဇဂဝိသဗ္ဗံဘာမဇ္ဇံကထဒီသာနာမြတ်ဒီကိုအနိစ္စဒုက္ခနဲ့တည်းနဲ့သုံးဌာန်တိပြီးရှုတယ်ဒုတိယဌာန်တည်းသာသုဒ္ဓဇဏီကိုလည်းအနိစ္စဝင်စားပြီးတော့ဇမ္မထားရင်ထားရင်သုဇဏံတရားဒီကိုအနိစ္စဒုက္ခနဲ့တည်းနဲ့သုံးဌာန်တိပြီးတော့ရှုတယ်အဲဒီလိုရှုပွားသုံးတဲ့အခါမှာဝိပဿနာပိုင်း၌ဘာဝနာစိတ်ကိုအရှုကအာယုအပေါ်၌ကောင်းစွာထားပြီးတော့အသက်ရှင်နေသည်မြင်ပါလေဆိုပြီးရှင်းထားတယ်ရှင်းပြီးတော့အဲဒီမှာသူချမ်းချမ်းချင်းတခုထပ်ပွင့်လာကတော့ခဏိကသိတိကကရာအကြောင်းဖြစ်ပါတယ်အဲဒီမှာခဏိကသိတိကကရာနဲ့ပတ်သက်ပြီးချက်ကရာကဘယ်လိုဖွင့်ထားလဲလို့မေးတော့မဟာဒီဃဆေတို့ကလည်းထပ်ပြီးရှင်းထားပါတယ်ဒီတော့ဒီအထက်ကတည်းကနှစ်ခုလိုရဲ့ရှင်းလင်းချက်နဲ့ပတ်သက်ပြီးအဘိဓမ္မာခြုံငုံပြီးပြောမယ်ဆိုရင်တော့ဒီဇဏ္ဍာန်တရားတွေကအနိစ္စလို့ရှုတယ်။အဲဒီလိုရှုဖို့သုံးတယ်လို့ဒီအခါမှာဇံကဝေဇ္ဇပြီးဇံကထပြီးမှဒီဇဏ္ဍာန်တရားတွေကဖြစ်ပြီးပြည့်တဲ့သဘောကိုကြည့်ပြီးအနိစ္စလို့ရှုလိုက်တဲ့အခါရှုချက်ကအကောင်းလာပြီဆိုလို့ရှိရင်အနိစ္စအခြင်းအရာမှာဘာမှလည်းစိတ်ကလှုပ်လို့မရအောင်ညီမဆောက်ကပ်ပြီးကြီးထွက်တတ်တယ်။အလားတူပဲဒီသဏ္ဍာန်တရားတွေကိုဇောင်းဝင်သောမိသင်္ဂတ်ထက်တဲ့ကဒီသဏ္ဍာန်တရားတွေကိုဖြစ်ချင်းဖြစ်ချင်းတန်ကျက်ပြအနစ်စိတ်ခံရတဲ့သဘောတွေကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးဒုက္ခလို့ရှုနေဒီလိုရှုနိုင်တဲ့အမိန့်မှာလဲဒုက္ခအခြင်းအရာအာယုံ၌ဒီသဏ္ဍာန်တရားတွေရဲ့ဒုက္ခအခြင်းအရာအာယုံပေါ်မှာဘာဝနာစိတ်ကညှောဆော်ကပ်ပြီးကြီးနေတတ်လှုပ်ရှားလို့မရဘူးနေသလဘာဝိနာဆိုပြီးတော့ဝိသုဒ္ဓိမေမဟာဒီကဆရာတော်ကတော့ဒီလောက်ထိခွင့်ထားပါတယ်အလားတူပဲဒီဇဏ္ဏဇဝိသမိဒီဇာမခြားတိုင်းခြားတဲ့ဒီဇာသင်္ခါရတရားတွေကိုဇဏ္ဏဓမ္မအမိရတဲ့သင်္ခါရတရားတွေကိုဉာဏ်နဲ့ပိုင်းခြားယူပြီးတဲ့အခါဒီသင်္ခါရတရားတွေထဲမှာမမြတ်ကြီးပဲအကျင့်ခဲအခိုင်အမာဖြစ်သလားအဖြစ်ကြီးတဲ့အတ္တမရှိတဲ့သဘောကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးအနတ္တဆိုနှလုံးသွင်းပြီးရှုပွားသုံးသပ်တယ်။အဲဒီလိုရှုပွားသုံးသပ်နေတဲ့အပိုင်းမှာလဲသူယောဂီဘုဟုရဲ့ဘာဝနာစိတ်ဟာဒီသင်္ခါရတရားဇဏ္သင်္ခါရတရားရဲ့အနိစ္စအခြင်းအအပေါ်မှာညီဝတ်သောအနတ္တအခြင်းအရာအယုံပေါ်မှာညီဝတ်သောကကြည်ပြီးတော့မဆုံးရှားလို့မြတ်နိုင်တဲ့သမာဓိတစ်မျိုးဖြစ်ပေါ်လာတယ်။အဲဒီသမာဓိမျိုးကိုခဏိကသိတိကကရသမာဓိလို့ခေါ်ဆိုပါတယ်ဆိုပြီးတော့ရှင်းထားပါတယ်။ဒါကဝိပဿနာမှာလာရှိတဲ့ခဏိကသမာဓိကြီးဘလောက်အစစ်မြင့်နေဆိုတာကိုသဘောပေါက်ဖို့ကြိုးပါတယ်။ဆန်းဆိုရပါလေမတိဘူးယူတတ်တယ်လို့ပြောနေတယ်မဆန်းတာနော်။ယုတ်ဆိုတဲ့ဇဏ္ဏတရားဆိုတာဘာလဲမသိဘူးယုတ်ဆိုတာဘာလဲမသိဘူးနာဆိုတာဘာလဲမသိဘူးကိုယ်ပေါ်ရကိုရောက်ရှိနေတယ်လို့ရှောက်ရှုတယ်ဒါကတော့ဝိပဿနာလို့မခေါ်ဘူးပေါ်ရကိုကိုရှုနေတယ်လို့ပြည့်ရပရမတ်ဆိုတာနားမလည်ပဲပေါ်ရကိုရောက်ပြီးရှုနေတယ်လို့ထင်တာကဝိပဿနာလို့ခေါ်နေတဲ့ပုဂ္ဂိုလ်ကြီးကဒီဇန္တမာတိဒီကုကဲ့ရည်ကြီးတဲ့ပုဂ္ဂိုလ်ကြီးသာဖြစ်ပါလားသံဃာမာတိရဲ့စွန့်အင်ကိုနားလည်မှုမရှိပဲနဲ့တဏှိပြည့်နေတော့ဝိပဿနာဘိမှန်လာရှိနေတဲ့ခဏိကသမာဓိဆိုတော့ဘယ်လိုသမာဓိမျိုးဖြစ်တယ်ဆိုတာတော့ကိုမြတ်သံဃာဉာဏ်နဲ့အမြင်ကျက်တဲ့နာမသိတဲ့ပုဂ္ဂိုလ်ကြီးကဝိပဿနာကျက်တာဖြစ်ပါလေ။ဒါကြောင့်နားမလည်တဲ့ပုဂ္ဂိုလ်ကြီးပြောနေတဲ့စကားကိုမသိတဲ့လူကြီးကယုံတယ်လို့ဟုတ်တယ်မလား။မိမိတို့လည်းအဲဒီနားမလည်တဲ့ပုဂ္ဂိုလ်စင်းရင်မသိတဲ့ပုဂ္ဂိုလ်စင်းရင်မှလုံပေးအောင်ကြိုးစားအထောက်ကြပါလို့ပဲတည်တွန်းပါနော်ကဲမောင်မေဘုန်းတို့ပေါ့နော်သမထမှာအထောက်လုံးမအောင်မြင်ဘူးသူမကဝိပဿနာကိုပေါ်များလို့ရှင်းပြပါလားဆိုရင်ဒီကုံမျိုးပါပဲသူကသူညီမအသုံးပြန်တဲ့သူတော်ထွက်တဲ့သူတည်းမှာဈာန်တရားတွေကိုအမထုတ်ပဲပညာဝိမုတ်တရားတော်ဒီလည်းလာရှိခဲ့ပါတယ်သို့သော်ဒီပညာဝိမုတ်တဆရာကတော့ပရမဇန်သမားကြီးဒုတိယဇန်သမားကြီးတတိယဇန်သမားကြီးသုတ္တဇန်သမားကြီးခေါ်တဲ့ဒီဘောဇရဇန်သမားကြီးဒီကိုရရှိပြီးဝိမုတ်ဇာဘောင်နံကုပိတရားအထုတ်လို့အဲဒီဖို့တည်တဲ့ပုဂ္ဂိုလ်တွေကိုလည်းဒီညာဝိမုတ်တရားတော်လို့ဒီလိုနဲ့ခေါ်ဆိုပါတယ်။တချို့ပုဂ္ဂိုလ်တွေကြတော့အဲဒီဇန်သမာဓိတွေကိုလုံးလုံးအမှတ်ထုတ်တော့ပဲ
ဥပ္ပဒါရသမာဓိမြတ်လို့ပေါ်တာအထုပြီးတော့ဝိပဿနာကုခဲ့မယ်ဆိုရင်လည်းအဲ့ဒါမဲ့အထုကိုဆက်ရောက်နိုင်ပါတယ်ထို့ပုဂ္ဂိုလ်တွေကိုလည်းပညာဝိမုဒ္ဒပုဂ္ဂိုလ်လို့ပဲခေါ်ဆုံးပါတယ်ဒီပညာဝိမုဒ္ဒပုဂ္ဂိုလ်တွေကဘယ်ကမ္မဋ္ဌာန်းကစပ်ပြီးအထုပါတယ်လို့မြင်ခဲ့ရင်တော့ဝိသတိမေအေကရဒုတိယရေသမေနာ222နှစ်မှာသူကရှင်းရှင်းလင်းလင်းထားပါတယ်ရေဘုံရဲ့အစီအစဉ်လို့ခေါ်ဆုံးပါတယ်သုံးသာဝိပဿနာဉာဏ်ဤကောပဏ္ဍအယမေဘောဘသမထဉာဏ်ဤကောသတုဓာတဝဝထာနေဥဒ္ဒနာပြေတံပြေတံဓာတုပရိကမုခန္ဓာအညတရမုခဝတိနသိခေပတောဟောဝိထာရတောဟောသတ္တသောဓာတုယောပရိကနာတိဆိုပြီးဒီလိုပြောကြထားပါတယ်သမဏယာဉ်ကြီးကပုဂ္ဂိုလ်ကသံသမာဓိရှိနေတဲ့အတွက်ထိုသံသမာဓိကိုအခြေခံပြီးတော့ဝိပဿနာကုမဲ့ဆိုရင်နံတရားကနေဇံတရားကြီးကစရှုလဲရှုလို့ရတယ်ဘာဖြစ်လို့လဲသမထပိုင်းမှာတဲ့ကဆိုင်ခံ၅ပါးကိုသူကရှုထားချက်ပြီးဖြစ်နေတယ်။ဆိုင်ခံ၅ပါးကိုရှုတတ်ချက်ရှုတတ်ထားတဲ့ပုဂ္ဂိုလ်ကဉာဏ်ဉာဏ်ကြီးတဲ့ဈာန်တရားတွေကိုဆက်ရှုမယ်ဆိုရင်လည်းလွယ်ကူတဲ့သဘောရှိတယ်။အဲဒီဒီသမထယဉ်ကျေးကပုဂ္ဂိုလ်ကဈာန်တရားတွေကိုသိသိချင်းဆိုတဲ့ငကမထံကစမရှုခြင်းဘူး။ယုတ်ကမထံကစရှုခြင်းနဲ့ဆိုရင်တော့သုတ္တဝိပဿနာယဉ်ကျေးကပုဂ္ဂိုလ်ကဲ့သို့ဒါကမထံကစရှိပါဆိုပြီးညွှန်ကြားထားတယ်။အဲဒီမှာသုဒ္ဓဝိပဿနာဉာဏ်ဤကောပဏ္ဍအယမေဘောသမထဉာဏ်ဤကောဆိုပြီးတူးလုံးဖွင့်ထားတယ်။သုဒ္ဓဝိပဿနာဉာဏ်ဤကပုဂ္ဂိုလ်ကျတော့နံတရားကစရှိဖို့ရသူကမညွှန်ကြားဘူး။ဒါကမထံကစရှိပါဆိုပြီးဒီလိုညွှန်ကြားထားပါတယ်။အဲဒါကြောင့်ဒီဉာဏ်ကမထံကိုသိသိချင်းရှုတတ်တဲ့ပုဂ္ဂိုလ်ကဉာဏ်ကြီးလေးပါးကိုအချိန်ကြီးပြီးယုတ်ရည်ကိုသိကြီးမယ်။ယုတ်ရည်တွေကိုသိဉ္ဇဉ်ဉာဏ်နဲ့ပိုက်ကြယူပြီးတဲ့အချိန်ခါမှာသူ့ဘုဟုကနတ်ရည်တွေကိုဆက်လက်သိဉ္ဇဉ်မှဆိုရင်လည်းသိဉ္ဇဉ်လိုရတတ်ပါတယ်။အဲဒီတော့သိဉ္ဇဉ်ရတဲ့ပုဂ္ဂိုလ်ကယုံနာတည်းရဲ့အကြောင်းတရားတွေကိုရှာဖွေပြီးအကြောင်းတရားတွေကသာတို့ယုံနာဓမ္မသစ္စာတရားတွေကိုအနိစ္စဒုက္ခနဲ့လက္ခဏာရင်းသုံးဓာတ်ကျင်းပြီးဝိပဿနာရှုမှဆိုရင်လည်းဤရမဉ္ဇဉ်ဘုံဉ္ဇဉ်တို့ဆက်ရောက်နိုင်ပါတယ်။ဒါကတော့အဲဒီသုတိမသုံးဓာတ်ကဲ့သို့သောရှိရှိသုံးဓာတ်တစ်ချို့မှလာရှိတဲ့ခြင်းစဉ်ဖြစ်ပါတယ်။တော့အခက်အခဲလေးတွေကများစွာရှိတတ်ပါတယ်ပုဂ္ဂိုလ်တယောက်ရဲ့ပါရမီကိုမြို့လိုဘက်ကလည်းကမ္မထဆရာအရှင်နဲ့ထိုးထွင်းပြီးသိနိုင်တဲ့စွာမရှိတဲ့အတွက်ကြောင့်မှန်းဆပ်ပြီးရမ်းပြီးသင်ပေးရတာဖြစ်တယ်အဲဒီလိုသင်ပေးတဲ့အပိုင်းမှာယောဂီပုဂ္ဂိုလ်တွေဘက်ကလောဘကိုဖြောင့်ဖတ်ဖို့လိုအပ်ပါတယ်ယောဂီပုဂ္ဂိုလ်ကရှုမြင်ဖမ်းရရှုရတယ်လို့လာပြီးကမ္မထဆရာပုံမှာလှိမ့်ထားခဲ့မယ်ဆိုရင်တော့သင်ပြီးရတဲ့လုပ်ငန်းခွင့်မှာအခက်အခဲတွေများစွာရှိတာပါလားရှိလာတဲ့အချိန်ကကြတော့ထိုပုဂ္ဂိုလ်အမျိုးကတော့ဗရာဏိယံကတရား၅ပါးနဲ့မှပါနေတဲ့မာယာတန်ထေရမသိဉာဏ်တဲ့ပုဂ္ဂိုလ်တွေဖြစ်တဲ့အတွက်မဉ္ဇဉ်ဖွဉ္ဇဉ်ရဖို့ဆိုတာတော့ဒီခက်ခဲသွားပြီဖြစ်တယ်သို့သော်ဒီကျုပ်ပုံမှန်ကဒီကျုပ်ယောဂီတော်ကောင်းတွေကယောသားဖြောက်မှန်ကြပါလားဒီလိုယောသားဖြောက်မှန်တဲ့ပုဂ္ဂိုလ်တွေကဒီဓကမထံကိုသိနေကြရှုနိုင်တဲ့အပိုင်းမှာလေလကုကုဖြစ်ဝိပဿနာအဖြစ်ရှုနိုင်တဲ့ပုဂ္ဂိုလ်တွေရှိသလိုလေလကုကုဖြစ်ရှုလို့မရတဲ့ပုဂ္ဂိုလ်တချို့လည်းသွားတွေ့ရပြန်တယ်ဒီလိုပုဂ္ဂိုလ်တွေလည်းလို့မြင်တော့သူကယောဂရတိကိုမြင်အောင်ရှုဖို့တော်တော်ခက်ခဲခဲရှိတော့ယောဂရတိကိုတွေ့မြင်တော်လဲကလည်းကြောက်ကြောက်အတွက်မှပြည့်စုံနေတဲ့ဘိယဝတိသောဝါယောအစိမ့်နဲ့ရတဲ့ဩဇာသတိတဲ့သဘောတရားလေးကြီးကိုခွဲခြားသိတယ်ပြီးရှုတဲ့အပိုင်းမှလည်းသိခက်ခဲလာတာတွေ့ရတယ်။အခက်အခဲဆုံးယုတ်သုံးမျိုးကတော့ဇိဝိတရဲ့ဘဝယုတ်ပဲဩဇာရဲ့ဖြစ်ပါလေ။ဩဇာကိုရှုတဲ့အပိုင်းမှအမတန်သေးငယ်နေတဲ့ကလကလေးတစ်ခုအတွက်မှကိုကအစီအစီလေးကိုမြင်အောင်ရှုရတာသူတို့အဖို့တော်တော်လေးပြန်ပန်းနေဖတ်ကြောင်းလေ။သက္ကမဋ္ဌာန်သမာဓိကြောင့်ဖြစ်ပေါ်လာတဲ့ဉာဏ်ကြီးကဒီကလတ်တစ်ခုအတွင်းမှာတည်ရှိနေတဲ့အစီအစဉ်ဩဇာကိုမြင်ထင်လို့အောင်အပိဋ္ဌဘောမှာမရှိဘူးအလင်းရုံကအပြည့်နေတယ်အပြည့်နေတဲ့အတွက်ကြောင့်သူကယဉ်ကျေးလာရှင်းရှင်းလင်းလင်းမမြင်နိုင်ဖြစ်နေကြတယ်ဒီလိုယောဂီတွေဆိုလို့ချင်းဉာဏ်သုံးရက်၄ငါးရက်အထိရှုယူပါတယ်ဒါဩဇာလေးတစ်ခုသိဖို့နောက်တစ်ခုခက်ခဲတာကတော့ဇိဝိတဖြစ်ပါတယ်အဲ့ဒါရှင်နေတဲ့သဘောဝတခုကလည်းသူယုတ်ကြီးကိုဥပကာလမှဒီဘင်္ဂလာတော့တိုက်အောင်သ
thing thing song shop ဘေးမှုဆိုရယ်ဤတော့ on thing thing song shop ဘေးမှုဆိုရယ်အဘိဓမ္မာနေတဲ့ယုတ်ဒီမျိုးဖြစ်တယ်အဲဒီယုတ်ကိုရှုတဲ့အပိုင်းမှာလည်းယောဂီပုဂ္ဂိုလ်တွေကလက်အဟံရက်ပေါင်းများစွာကြာနေတာတွေ့ရပါတယ်နောက်တစ်ခုဖြစ်ခဲ့တာကတော့ဘဝရောက်ဖြစ်ပါတယ်အဲဒီဘဝရောက်တဲ့ပတ်သက်လို့လဲယောဂီချင်းချင်းကြောက်နေကြလက်တို့လာတော့မသိပါဘူးဘယ်လိုတွေ့တယ်လို့မြင်လိုက်ဘယ်လိုတွေ့ရဘယ်လိုတွေ့ရဘယ်လိုတွေ့ရတာဖြစ်လာတာသံဃိဘုံဝိညာဉ်ရှိတယ်လို့မဝင်တဲ့တွေ့ဆုံးနည်းတွေလည်းများစွာတွေ့ရပါတယ်အဲဒီမဝင်သံဃိဘုံမဝင်တဲ့တွေ့ပြီဆိုတဲ့အချက်ကြီးကဘာကြောင့်ဖြစ်ပေါ်လာရလဲဆိုတော့မဆပ်ပြီးအကြက်ကြီးတော့ယောဂီကျလက်တော့ပြီးပြောတဲ့စကားဖြစ်နေတယ်အဲဒါကြောင့်ဒီဘဝရရှုခဲ့တာလည်းဒါကြီးခက်တယ်ဒီလိုလေလင်းငန်းရဲ့လောက်အထိရှုရပါတယ်အဲ့ဒီအခါမှာဒီလိုယုတ်ကမထံကိုရှုတဲ့အပိုင်းမှာခက်ခဲနေတဲ့ရက်ရက်ကိုတွတ်ချက်ပြီးတော့မမထပ်ပဲကြောင်းပြလိုက်မယ်ဆိုရင်တော့ပုံပြီးလောက်ခုတဲ့သဘောလိုသဘောပေါက်တယ်တို့တော့ခက်နေတာဘယ်လိုခက်တယ်ဆိုတော့နန္ဒီကိုရှုတဲ့အပိုင်းမှာပုံပြီးခက်တယ်နန္ဒီရဲ့ဒီကိုရှုရကြမြင်ဖို့သိကြည့်ကြဖို့ဝိသေသအတိုင်းမြင်ဖို့တတော်လေးကိုကြအထင်ရှားရှားရှုယူပါရှုလို့အောင်မြင်မိချတော့ရုပ်ပိုင်းနာမ်ပိုင်းရှုပြီးတဲ့အခါမှာပြိစ္ဆာသမုပ္ပါဒ်ပိုင်းရှုလိုက်ရင်ပြိစ္ဆာနဲ့ဟောဘက်မှာဒီရှိနေတဲ့အနိဗ္ဗာန်ကဒီရှိနေတဲ့အဝိဇ္ဇနာဥပါဒံသင်္ခါရကံဆွဲအကြောင်းကြတဲ့ကိုနှမ်းရှုတဲ့အပိုင်းချတော့ဟောဘက်ကအလိမ့်ရမှထိုးပေါက်တော့မရဖြစ်နေ။ညာကိုဆေလွတ်တော်လဲအလိမ့်ရောင်တွေကအနိဗ္ဗာန်ဘက်အချိထိုးပေါက်ပြီးမဝင်ဖြစ်နေ။အဲဒီခါမျိုးမှာလက်နဲ့ချီပြီးကြာနေတဲ့ယောဂီတွေလည်းတွေ့ရပါတယ်အဲ့တော့လက်နဲ့ချီတန်နေတဲ့ယောဂီတွေကိုဘုမတ္တတခုကိုကြောင်းပြီးသင်ပေးမယ်ဆိုရင်အခက်အခဲတွေကများစွာဖြစ်လာတယ်ဘယ်လိုဖြစ်လဲဒီအတိတ်ကိုရှုတယ်ဆိုတော့ကဣတိအိဇ္ဇဓမ္မကာယကာယ ानु ပါတိဝိဟရတိပိဋ္ဌာဝကာယကာယ ानु ပါတိဝိဟရတိဣတ္တပိဋ္ဌာဝကာယကာယ ानु ပါတိဝိဟရတိသတ်သဖြင့်တတိပဒဉ္စဉ်နေမပြည့်ပြည့်ဉာဏ်ရထတော်မူတဲ့အတိုင်းဣဇ္ဇဓမ္မကာယဝေနသိတ္တဓမ္မမိဒ္ဓမှာလည်းကာယဝေဒနာစိတ်ဓမ္မသစ္စာတဘိဒ္ဓနှစ်မျိုးလုံးမှာလည်းဒီပေါ်ပြဆိုတာတက္ကတက္ကာယဝေဒနာစိတ်ဓမ္မခေါ်တဲ့ခန္ဓာငါးပါးယုတ်ရဏဉာဏ်ရည်ကိုစိတ်ကြွရှုတတ်တဲ့ပုဂ္ဂိုလ်သာလျှင်ထိုပုဂ္ဂိုလ်ကိုဖြစ်ခြင်းကသမုဒိယဓမ္မနုပါတိဝါကာယဓမ္မဝိဟာရတိစသဖြင့်အကြောင်းရည်ရည်ထင်ရှားဖြစ်လို့ယုတ်ရည်ထင်ရှားဖြစ်ဖို့အကြောင်းရည်ရည်ဖြုတ်ခဲ့ရင်ယုတ်ရည်ရည်ဖြုတ်ဖို့အကြောင်းရည်ရည်အလုံးစုံရဲ့ပြည့်ပြည့်ပြည့်တဲ့အနိစ္စဒုက္ခအနတ္တသဘောတည်းကိုရှုဖို့ညွှန်ကြားထားတော်မူခဲ့ပါတယ်အဲ့ဒီမြတ်ထလုံးမူရခါကျတော့ယုတ်တိနာတိကိုဣတ္တရပိစ္ဆာပရမတ်သူဆိုင်ဟောသူ့ဘောပြီးတဲ့အခါကျတော့မှအတိတ်အကြောင်းကြရည်ကိုလမ်းရှုထမ်းရှုနေတဲ့ပုဂ္ဂိုလ်ဖြစ်တယ်။သို့သောမောင်မင်းရဲ့အခါကျတော့မှသမထကိုပြောင်းမယ်ဆိုရင်အခက်အခဲကြီးတော့ဘယ်လိုဖြစ်လဲ။ကတိုင်းဝတ်တစ်ခုဆွချတယ်။အပြေရောကတိုင်းဝတ်တစ်ခုကိုသူ့ပေးလိုက်တဲ့အဲ့ဒါအပြေတို့သွားရှုကြည့်ပါဆိုဆက်နေတာနဲ့ကလအမှုတွေဖြစ်သွားရတယ်။ဘယ်ကမထအာယုံဘုံသိပြီကလအမှုံကြီးဖြစ်ဖြစ်နေတော့သူကရှုရတယ်လို့ခက်တော်ပြီ။ကမထကိုပြည်ကျင်ပြီးအဲ့ခါကျမှသင်္မိဟာတော်တော်လေးခက်ခဲတယ်။နောက်တစ်ခုပိုခက်ခဲတဲ့အပိုင်းကိုရောက်လာတဲ့အခါကျတော့ထိုပုဂ္ဂိုလ်ကြီးအတွက်ဘာလို့မရတယ်ဆိုတော့အမတန်ယောဤတတ္တနေတဲ့အတုပအလောင်းခေါင်းလေးကိုရှာဖွေပြီးသင်္မိရပြန်တယ်။အကြောင်းလျော်စွာဒီသုတ်တံကိုအလောင်းကောင်းနဲ့ရောက်လာပြီဆိုတဲ့အဲ့အလောင်းကောင်ကိုသွားအတုပရှုသန်းဆိုပြီးသင်ပြရတယ်။အတုပအလောင်းကောင်ဆိုတဲ့အာယုံကြတော့ယုံရင်ကျန်းနေတဲ့အတွက်သူယုံရင်ဖို့ခွေဉာဏ်နဲ့မပြုံးနဲ့ကလည်းအပေါ်မဖြစ်ဘဲဆွဲနေတတ်တယ်။အဲ့လိုဆွဲနေတဲ့အတုပအလောင်းကောင်အာယုံတွေကိုအလောင်းကောင်နဲ့မှပြတ်ပြတ်ရပြီးအတုပဘာဝနာရှုဖို့ဓမ္မတိတွင်ဖို့သင်ပြလိုက်တဲ့အခါတချို့ကဒီအာယုံကိုနမိတ်ယူလို့ရပါတယ်။ရသပြီဆိုလို့ရှိရင်မိမိတရားထိုင်နေတဲ့ဉာဏ်မှပြန်ပြီးတရားထိုင်ထိုင်လိုက်လို့ရှိရင်ဒီအတုပအလောင်းကောင်အာယုံကိုယူပြီးတော့ရောရှာသက်သက်ပဲပဋိကူလအမြင်နဲ့နှလုံးသွင်းယူပါလိုက်ခဲ့မယ်ဆိုရင်ဒီအတုပအလောင်းကောင်အာယုံကပြုံးနေကြလားအမှုန်လေးတွေမဖြစ်ဘဲကြီးတတ်နေတာတော့တွေ့ရတယ်။အဲဒီတော့ဒီတတ်လာပြီဆိုလို့ရှိရင်သူအတုပအလောင်းကောင်ကိုအာယုံယူပြီးတော့ပရမဇ္ဇသမารိဆိုင်ကိုရှုနေတဲ့ပုဂ္ဂိုလ်ကိုနောက်တစ်ဆင့်ပြတ်ပြီးတော့အဲဒီအတုပအလောင်းကောင်ရဲ့အယောစုကိုမြင်အောင်အရှုခိုင်းလိုက်အယောဇုကိုရှုနိုင်တဲ့ပုဂ္ဂိုလ်ကဒီအယောဇုကိုအခြေခံပြီးတော့ရောရှာသတ္တဝေပရိကူလအနေနဲ့ချက်မှန်ပြီးအရှုခိုင်းနိုင်တဲ့အခါမှာရောရှာသတ္တဝေဒီအယောဇုရဲ့ပရိကူလအာယုန်၌ဘာဝနာသင်္ကညောစွာကပ်ပြီးကြည်ပြီးတော့ပရမဇ္ဇသမารိအထိထိုက်အောင်ရှုနိုင်တယ်။အဲဒီပုဂ္ဂိုလ်ကဒီအယောဇုကဖြူလာပြီးဆိုရင်အဖြူကလေးပဲကြောင်းပြီးရှုပါဆိုပြီးတော့သင်ပြီးတော့အဲဒီခါကျမှ
တချို့ယောဂီပုဂ္ဂိုလ်ကအောင်မြင်တယ်။ကတိုင်းနေလို့ခုနမြင်တယ်၊ကတိုင်းတခုမှအောင်မြင်သူပုဂ္ဂိုလ်ကဆက်ပြီးတော့ကတိုင်းစီမှာဓမ္မပတ်ရှိပါတယ်ကိုဆက်လက်သင်ပေးမယ်ဆိုရင်လည်းထိုချိန်ကမှအောင်မြင်တဲ့ယောဂီပုဂ္ဂိုလ်တချို့ရှိပါတယ်။သို့သော်မအောင်မြင်တဲ့ပုဂ္ဂိုလ်တွေရှိတယ်။ဘယ်လိုမအောင်မြင်လဲလို့မေးရင်ဆက်လိုက်တဲ့အကောင်လုံးကကလတ္တိဖြစ်ဖြစ်အမှုန်ကြီးဖြစ်ဖြစ်အဲ့လိုအမှုန်ကြီးပဲဖြစ်နေတဲ့အခါကျတော့သူ့ကိုသိပြီးရတယ်တော့ခက်ကလတ်တိတက်ခွဲပါဆိုတဲ့တက်ခွဲရတဲ့အခါမှသင်မရှားဖြစ်တယ်လေဆိုင်ရံပြန်တော့လည်းဘယ်အရာဝတ္ထုကိုမစွန့်စက်နိုင်ရင်ကလတ်အမှုန်ကြီးပဲအကုန်လုံးဖြစ်တယ်အဲ့ဒါကြောင့်ဒီလိုအခက်ခဲကြီးပါရှိနေတော့တချို့ယောဂီပုဂ္ဂိုလ်ကိုသိရတဲ့အခက်ခဲကြီးကိုကမ္မထံကျန်ဖြစ်နေတဲ့ပုဂ္ဂိုလ်ရဲ့ဘက်ကလည်းယောဂီရဲ့ပါရမီမျိုးစိတ်ဓက္ခဏီကိုလမ်းမြောက်ကြီးနိုင်တဲ့သောအားကမရှိသေးတော့ယံဒီသမိညာဖြစ်တဲ့အတွက်ကြောင့်မထူးတော့ဘူးဆိုပြီးတော့ခုတော့အစပိုင်းမှာသမထတွေကိုဆက်ဆက်သင်ပေးနေခြင်း